အောက်တိုဘာ9ရက်ကအစ္စရီတောင်ပိုင်းမှာဂီတပွဲတော်ကိုတိုက်ခိုက်ခဲ့တဲ့ဟာမတ်စစ်သွေးကြွရရဲ့တိုက်ခိုက်မှုတွင်သေဆုံးခဲ့သူတွေရဲ့အသက်22နှစ်အရွယ်ရှန်နီလော့ကလည်းပါဝင်ပါတယ်။ဆိုရှယ်မီဒီယာမှာတွေ့ရတဲ့လက်နက်ကိုင်အမျိုးသားတွေအပြည့်နဲ့ထရက်ကားနောက်ခိုင်းထဲမှာတတိလင်နေတဲ့အမျိုးသမီးငယ်ဟာရှန်နီဖြစ်တယ်လို့သူဖခင်ကပြောပါတယ် My daughter Shani is a beautiful beautiful girl and most of the people saw her ကျွန်တော်သမီးကမိမ့်မလှလေးပါဒီလိုအဖြစ်ဆိုးမျိုးနဲ့လူတွေကမြင်ကြရတယ်ဟာမတ်တွေကသူ့ကိုပစ်ကတ်ကနောက်ထဲထည့်ပြီးဂါဇာကိုခေါ်ဆောင်သွားတာပါအဲ့ဒီနောက်ဘာသဲလို့စားမှမရပါဘူးသူကဂီတပွဲတော်နေရာမှာပဲတနက်နဲ့ဖြစ်ခံရပြီးတည်ဆုံးခဲ့တယ်ဆိုတဲ့အတီးပြချက်ကိုနောက်မှကျွန်တော်တို့ရခဲ့တာပါအဲ့နေရသမီးဖြစ်သူဂီတပွဲသွားတာကိုမိသားစုကမသိခဲ့ဘူးလို့သူကပြောပါတယ် I was sure that she's in Tel Aviv in her apartment so we called her to tell her to go into the basement Tel Aviv ကသူ့တိုက်ခန်းထဲမှာပဲရှိတယ်လို့သိတာပါသူကမနှက်ဆိုပင်ပန်းပြီးအိတ်နေတက်တော့မြေအောက်ခန်းထဲဆင်းနေဖို့ဖုန်းဆက်တာသူ့ကိုလုံခြုံတဲ့နေရာမှာနေဖို့ပြောမလို့ကိုသူကပါတီရောက်နေတယ်ပြောတာအဲ့ဒီမှာအခြေအနေတွေကရှုပ်ထွေးနေတယ်တိုက်ခန်းပြန်မယ်လို့ပြောတယ်ရှန်နီလိုယူဆရတဲ့အမျိုးသမီးတယောက်သတိလင့်နေတာကိုကားနဲ့တင်ခေါ်သွားတာဆိုရှယ်မီဒီယာမှာတွေ့ပေမဲ့မိသားစုကတော့မျှော်လင့်ချက်ထားခဲ့တာပါ။နောက်ပိုင်းမှာတော့သူသေဆုံးပြီလို့ဆေးရုံကသူ့မိသားစုကိုအကြောင်းကြားခဲ့ပါတယ်။မှုခင်းစီးပညာအဖွဲ့ကသူ့ရဲ့ဥကောင်းခွန်အပိုင်းအစကိုစမ်းသပ်ပြီးသေဆုံးသူဟာရှာနီဖြစ်တယ်လို့အတည်ပြုခဲ့ပါတယ်။ A girl was murdered and သမီးကိုလိုတက်ခဲရပြီးသူ့လောင်းကိုတော့မြင်ရဖို့မသေးကြတာကိုလက်ခံနိုင်ဖို့တကယ်ကိုခက်ခဲပါတယ်။ဒါပေမဲ့သူဆက်ပြီးဝေဒနာမခံစားရတော့ဘူးဆိုတာသိရလို့တော့စိတ်သက်သာရပါတယ်။ပြီးတော့သူကဟာမတ်တွေရဲ့မြောက်လှန်ကူတွေထဲမှာမဟုတ်ဘူးလေ။ Israel စစ်အခြေစိုက်စခန်းရှူရာမှာရှိတဲ့မှုခင်းစီးပညာအဖွဲ့ကရုပ်လောင်းတွေကိုလက်ခံရနေစေဖြစ်ပြီးဘယ်သူဘယ်ဝါဆိုတာဖော်ထုတ်ဖို့ခက်ခဲတယ်လို့ပြောပါတယ်။ Bodies that are dismembered. We have seen နှိပ်စက်ထားတဲ့လက္ခဏာတွေတွေ့ရတယ်။ခေါင်းပြတ်ထားတာတွေတွေ့ရတယ်။အပိုင်ပိုင်ပြက်နေတဲ့ရုပ်အလောင်းတွေမီးလောင်ထားတာတွေဒါတွေကမှုခင်းမြေခွင်းတွေမှာတံပံတွေ့ရတဲ့အရာတွေထက်ကိုပိုတယ်လို့ပြောဖို့လုံလောက်တယ်လို့ကျွန်မထင်ပါတယ်။ရှန်နီရဲ့မိသားစုနေမှာတော့ဆွေမျိုးတွေမိတ်ဆွေတွေကလာပြီးတော့နှစ်သိမ့်နေကြပါတယ်။တိုက်ခိုက်မှုမှာတေဆုံးခဲ့သူတွေကိုဖော်ထုတ်ဖို့နဲ့မိသားစုတွေကိုအကြောင်းကြားပြဖို့ကသူတို့ရဲ့ဦးစားပေးတာဝန်ဖြစ်တယ်လို့မှုခင်းစီးပညာအဖွဲ့ကပြောပါတယ်။အစ္စရေးကညီငယ်ကြီးကိုလူလာမိမဲ့ဟာမတ်စ်တွေအတွက်ကတော့သူတို့လုံရက်အတွက်ပြန်ပေးဆက်ရမယ်လို့ရှာနီရဲ့ဖခင်ကပြောပါတယ်ရှင်။